ဖြစ်လန်းကသွားမလားအစစ်မှန်တိုင်းပဲသွားမလားတမောသားဘောကအောင်မြင်ရေးလျှို့ဝှက်ချက်မင်္ဂလာပါညီကိုတို့ရေတမောမြင်မြင်တက်ချင်တယ်လာစားလဲချက်ချင်းအများကြီးရချင်တယ်ဒါပေမဲ့အတွေ့အကြုံမရှိဘူးဒါနဲ့ပဲ Photoshop နဲ့စာရွက်စာတမ်းတွေပြင်ပြီးတော့အလုပ်လျှောက်ဖို့စဉ်းစားနေပြီလားဒါမှမဟုတ်အဲ့လိုလူတွေကိုပဲအားကျနေပြီလားခဏလေးဒီဗီဒီယိုကိုအဆုံးထိကြည့်ပါကျွန်တော်ပွင့်ပွင့်လင်းလင်းပြောပြပါမယ်တကယ်တော့တရုတ်လိုင်းတချို့မှာစာရွက်စာတမ်းပြင်ပြီးအလုပ်လျှောက်တာမြန်မာသမောသားတွေအတွက် shortcut တစ်ခုဖြစ်နေတာအမှန်ပါပဲကောင်းကျိုးကတော့ရှင်းပါတယ်လာသာချင်းချင်းပို့ရမယ်အင်တာဗျူးကတိတ်မခတ်ဘူးရက်ပိုင်းအတွင်းသမောတက်ရနိုင်တယ်ငွေရေးကြေးရေးအကျက်တဲဖြစ်နေတဲ့သူတွေအတွက်ဒါဟာဆွဲဆောင်မှုရှိတဲ့အခွင့်အလမ်းတစ်ခုပေါ့ဒါပေမဲ့တတိထားရမှာကစာရွက်စာတမ်းကအတုဖြစ်နိုင်ပေမဲ့အလုပ်ကတော့တကယ်အစ်စ်နော်သမောပေါ်ရောက်လို့ run နဲ့ light ဖတ်တဲ့အလုပ်ကိုမလုပ်နိုင်ရင် safety knowledge မရှိရင်ကိုယ်တိုင်လည်းအန္တရာယ်ရှိသလို senior တွေရဲ့အဆူခံရတာလာစာမရပဲအလုပ်ပြုတ်ပြီးပြန်ပို့ခံရတာတွေပါကြုံရနိုင်ပါတယ်အဆိုးဆုံးကတော့ interview မှာအသုံးမကျလို့ background ချက်မိသွားရင် interview ဆိုင်းငံ့ပြီးတော့သမောတက်ဖို့ကိုလည်းအချိန်အကြာကြီးစောင့်ဆိုင်းရနိုင်ပါတယ်ဒါကဒီလောကထဲမှာရှိနေတဲ့တကယ့်အခြေအနေပါဒါပေမဲ့ညီကိုတို့ကိုဒုက္ခမရအောင်ကျွန်တော်အကူအညီတချို့မျှဝေပေးမယ်ဒါဆိုရင်ဘယ်လိုလုပ်ရမလဲအတုနဲ့သွားတာဖြစ်ဖြစ်အစစ်နဲ့သွားတာဖြစ်ဖြစ်အဓိကလိုအပ်တာကကျွမ်းကျင်မှုပါစာရွက်စာတမ်းကဘယ်လိုပဲဖြစ်ဖြစ်အင်တာဗျူးတဲ့သူရှေ့မှာလက်တွေ့သမားတယောက်လိုပိုင်ပိုင်နိုင်နိုင်ဖြေဆိုနိုင်ဖို့သမောပေါ်မှာတကယ်အလုပ်လုပ်နိုင်ဖို့ကျွန်တော်ရဲ့အန်ကာပွိုင်စီမံ service interview class ကကူညီပေးပါမယ်ကျွန်တော်ရဲ့သင်တန်းမှာ GS DR ER ကနေ2434ကိုစရ run နေအထိ interview မှာမေးလေးမေးထားရှိတဲ့ concept တွေကိုအခောက်ခောက်အခါခါလေ့ကျင့်ပေးတယ်ကိုအဆင်ပြေတဲ့ပုံစံနဲ့သင်တန်းတက်လို့ရတယ်အေးစစ်စစ်လေ့လာခြင်းတဲ့သူအတွက် video class နယ်မျိုးတွေမှာသမောသားညီကိုများဓာတ်ရိုက်ဆွေးနွေးခြင်းတဲ့လူတွေအတွက် Zoom class ရန်ကုန်မြို့ရင်းကလက်တွေ့ interview စစ်ပြီးတော့တေချာပြင်ဆင်ခြင်းနဲ့ offline face to face class ဆိုပြီးတော့ရှိပါတယ်ဒါဟာညီကိုတို့ရဲ့လာစာရဲ့အစိတ်အပိုင်းတစ်သေးလေးပဲဒါပေမဲ့ညီကိုတို့ရဲ့ဘဝအတွက်တော့အကြီးဆုံးအာမခံချက်ပါဖြက်လန်းကပဲသွားပုံမှန်တိုင်းပဲသွားသင်ဟာကျွမ်းကျင်တဲ့သမောသားတယောက်ဖြစ်နေဖို့လိုအပ်ပါတယ်ဒါဆိုရင်တော့အခုပဲ Viber ဖုန်းနံပါတ်399599399439ကိုဆက်သွယ်လိုက်အောင်မြင်တဲ့သမောခီလန်းဖြစ်ပါစေကျေးဇူးတင်ပါတယ်